ဟုတ်ကဲ့ပမခတတခင်ဗျာကျေးဇူးခင်ဗျာကျွန်တော်တို့ဒီမြန်မာနိုင်ငံကအသင်းထုတ်ထားတဲ့အစားအစာတချို့အမေရိကကိုတရားမဝင်ဝင်လာခဲ့တယ်ဆိုပြီးတော့အမေရိကန်ဘက်ကနေပြီးတော့တရီပေးချက်ပြီးခဲ့တဲ့အပတ်ကပဲပေါ့နော်ပြီးခဲ့တဲ့အပတ်မှာစောက်ကြနေကပဲထွက်လာတဲ့အခါကျတော့အမေရိကန်ကဒီစားသုံးသူတွေအနေနဲ့ရောနောက်အမေရိကန်ကိုမြန်မာပြည်ကနေပြီးတော့ဒီစားတော့တဲ့ပုံမဲ့အဲတည်လာမဲ့လူကြုံတည်လာမဲ့လူတွေအတွက်ပါပေါ့နော်ခရက်ရိုက်သွားတာတွေရှိခဲ့တဲ့အတွေ့ဒီအစားအသောက်တွေနဲ့ပတ်သက်ပြီးတော့ဆရာမကြီးအဓိကဘယ်လိုအကြံပြုချင်လဲဟုတ်ဒီရက်ကလေးမှာပေါ့နော်ဒါလေးကအရန်ကိုဖတ်တယ်လို့ခေါ်မှာပေါ့နော် Gyu Design အာလူတွေတတိထားလိုက်မိတဲ့တင်းအချက်လက်ကလေးဆိုတော့ကျမတို့ဒီ Nutrition ပညာရှင်တွေဘက်ကကြတော့လေဒါလေးကိုအရန်ကိုအလေးထားပါတယ်လို့အဲ့တော့ကျမတို့ကအစားအသောက်တွေကိုခုလိုတရားဝင်ထုတ်ပြန်တဲ့စိုက်ပျိုးရေးဌာနရဲ့ဒီအစားအသောက်ဘေးကင်းရေးနဲ့စုံစမ်းစစ်ဆေးရေးဌာနနေပြီးတော့ပေါ့နော်ဒီလိုထုတ်ပြန်လိုက်တဲ့သတင်းပေါ်မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့အစားသုံးသူတွေရောအမေရိကန်နိုင်ငံတဝန်းကိုရောက်နေကြတဲ့ကျမတို့မြန်မာအစားသုံးသူတွေရောဒီမြန်မာစားစားနေတဲ့တခြားနိုင်ငံသားတွေလည်းအဲ့ခံတဲ့အခါပတ်သွားမှာပေါ့နော်ဘယ်သူပဲဖြစ်ဖြစ်ဒီအစားအသောက်တို့စားသုံးတဲ့နေရာမှာစားသုံးသူဘက်ကလည်းအရေးတကြီးလိုက်နာမယ်စီမင်းစည်းကမ်းတွေရှိတယ်အဲ့ဒါကဘာလဲဆိုရင်ကိုမစားခင်မှာကိုစားမဲ့အစားအသောက်ကဘူးနဲ့ပဲလာလာ package နဲ့ပဲလာလာအဲ့ဒီအပေါ်မှာရေးထားတဲ့ food label အစားအသောက်အညွန်ကိန်းစည်းင်းတွေကိုအတိအကျဖတ်ဖို့လိုပါတယ်ဟုတ်ကဲ့အခုဘာအဓိကထားဖတ်တယ်လဲဆင်မကြီးအဲ့ဒီမှာ Gyu Design ဖတ်ရမှာဘာပစ္စည်းတွေနဲ့လုပ်ထားတာလဲဆိုတော့ ingredients ပေါ့အထဲမှာကြက်သားနဲ့လုပ်ထားတယ်ဝက်သားနဲ့လုပ်ထားတယ်စိတ်သားနဲ့လုပ်ထားတယ်ဒါပေမဲ့ရေးထားတဲ့ label မှာကျတော့ငါးနဲ့လုပ်ထားတယ်ဆိုရင်ဒါက label ကြီးကမှားနေတယ်ဒါဆိုရင်လည်းစီမင်းစည်းကမ်းကိုဖောက်ဖျက်တဲ့အတွက်ဒါကအန္တရာယ်ကင်းတဲ့အစားအသောက်မဟုတ်တော့ဘူးဒါကြောင့်မို့လို့ဒီ label ပြောတဲ့ food label ကအင်မတန်မှအရေးကြီးတဲ့အကြောင်းဒီအစားအသောက်တွေကိုထုတ်လုပ်တဲ့good manufacturing practices GMP ဆိုတဲ့နေရာမှာအရေးထားပြီးကျမတို့သင်ပေးပါတယ်။ဒါကြောင့်အစားအသောက်တွေမှာအထင်မှပါဝင်တဲ့ပစ္စည်းတွေကအချိုမှုန့်ပါတာလားအသားမှုန့်ပါတာလားငပြားရည်ပါတာလားငားနဲ့လုပ်ထားတာလားကျက်သွန်ကြီးကျက်သွန်ပြူးကြီးအစားရှိတဲ့ဖြင့်ပါဝင်တဲ့ပစ္စည်းတွေကိုစနစ်တကျဖော်ပြပေးရတယ်။သုံးတဲ့ဆီယာအစားဘာစီနဲ့သုံးထားတယ်။ဟုတ်ကဲ့ဆရာမကြီးအဲ့တော့ဒီနေရာမှာဆရာမကြီးတခုကဒီအခုထုတ်ပြန်လိုက်တဲ့စားအသောက်ကုန်တွေမှာပေါ့နော်။တရားမဝင်တင်သွင်းလာတယ်လို့တော့ကြေညာထားပေမဲ့စားတော့တွေထဲမှာအန္တရာယ်ရှိတဲ့ပစ္စည်းတွေပါဝင်နေဆိုတဲ့အနေအထားမျိုးတော့မတွေ့ရသေးဘူးပေါ့နော်အဲ့ဒီအပေါ်မှာရောဆင်မဘယ်လိုအကြံပြုချင်လဲအဲ့တော့အစားအသောက်တွေမှာအခုလိုမျိုးဒီ USDA လို့ပြောတဲ့စိုက်ပျိုးရေးဌာနပေါ့နော်စိုက်ပျိုးရေးဌာနအောက်မှာရှိတဲ့ဒီစားတော့အန္တရာယ်ကင်းရေးနဲ့စုံစမ်းရေးပေါ့ Food Safety နဲ့ Inspection ဌာနအနေပြီးတော့စစ်ဆေးတာအခုလိုမျိုးဒီစားတော့တရားတရားဝင်လားမဝင်ဘူးလားပေါ့နော်ဒီအစားအသောက်တွေမှာရှိတဲ့ပစ္စည်းတွေကအန္တရာယ်ရှိလားမရှိဘူးလားဆိုတာမျိုးကြတော့ FDA လို့ပြောတဲ့ Food and Drug Administration ပေါ့နော်သူတို့ ਨੇ ဆိုင်သွားပြီဒါကြောင့်မို့လို့အစားအသောက်တို့ထုတ်လုပ်စင်မှာကိုတည်းကသူ့ရဲ့ FDA ကနေသူတို့ကအသိအမှတ်ပြုလက်မှတ်တွေယူထားရတယ်သူတို့ရဲ့အစားအသောက်ကမှ FDA approve ဆိုပြီးတော့ဒီအစားအသောက်တခုဟာစံချိန်စံညွန့်နဲ့အချို့ဟိုမှာစီရမှာအစားဘယ်စီကိုဘယ်လိုသုံးတာလဲအခုနပြောတဲ့အရတာမှုံက MSC ဘယ်လောက်သုံးတာလဲအသားကဘယ်လောက်လဲငါးကဘယ်လောက်လဲစံချိန်စံညွန့်ပေါ့နော်ဒါတွေအားလုံးရဲ့ shelf life အဲ့လိုမျိုးအတိအကျအားလုံးပေါ့နော်ပါဝင်တဲ့ ingredients ပါဝင်တဲ့အချို့အစားစားရမယ် serving size ဒုတိယတစ်ခါစားရင်ဘယ်လောက်ပမာဏလေးကိုစားမှာလဲဒီ package မှာဒီဘူးတဘူးမှာဘယ်နှကြိမ်ဘယ်နှခါဘလို့ခွဲစားလို့ရတာလဲသူ့ရဲ့ chef light တက်တန်းကဘလောက်ထားလို့ရတာလဲအစရှိတပြင်ဒီလို instruction လေးတွေတူလာလာတော့မှအဲ cool and dry place အေးမြပြီးခြောက်သွေးတဲ့နေရာလေးမှာထားရမယ်ကလေးတွေနဲ့လက်လန့်မမီတဲ့နေရာမှာထားရမယ်potential hazardous food လို့ပြောတဲ့အဲ PHP တွေမဖြစ်အောင်လို့အဲဘယ်လိုနေရာလေးမှာကိုယ့်ရဲ့အစားအသောက်က hot food လား cold food လားဘယ်နေရာလေးမှာသိရမယ်အစားရှိတဲ့ဖြင့်ဒါမျိုးတွေကိုကြတော့ FDA ကနေပြီးတော့တေချာစုံစမ်းစစ်ဆေးပေးတယ်ဟုတ်ကဲ့ဆရာမအခုလို့ NDA ရှိတာကိုဒီ American FDA အစားအသောက်နဲ့ဆေးဝါးကုကေဖွဲ့ကဘာမှမပြောသေးဘူးဆရာမနော် NDA ရှိတယ်မရှိဘူးဆိုတာကကြတော့အဲ့ဒီအစားအသောက်တစ်ခုကိုစားလိုက်တဲ့သူက foodborne illness တခုခုအစားအသောက်ကြောင့်ဖျားနာတခုခုဖြစ်သွားတယ်။အော်တယ်အန်တယ်ဝင်သွားတယ်တွေးပါတယ်အဲ့ဒီမှာဆေးကန်းရောက်လာတယ်စစ်လိုက်တယ်ကျမတို့ကခု patient တွေ diagnose လုပ်သလိုပေါ့အဲ့လိုစစ်လိုက်တဲ့အချိန်ကြတော့မှသူ့ရဲ့ပြီးခဲ့တဲ့24နာရီအတွင်းစားခဲ့တဲ့အစားအသောက်ထဲမှာအဲ့ဒီစားခဲ့တဲ့အစားတခုခုကခုဖြစ်တဲ့ပြဿနာနဲ့ကိုက်နေရဆိုရင်ဒါဆိုရင်ဒီအစားအသောက်ကြောင့်ဆိုပြီးတော့အဲ့ဒီဟာကို customer တွေကနေပြီးတော့ FDA ကိုသူတို့ကနေတိုင်ကြားတဲ့အသိပေးတဲ့အစားမျိုးပေါ့ဒီအစားအသောက်ကို24နာရီအတွင်းဒီလိုစားတဲ့နေရာမှာဒီလိုဖြစ်တယ်ဒါတောင်တူးတယောက်တည်း
မဟုတ်ဒီအစားအသောက်တစ်ခုဥမာစားသောက်ဆိုင်မှာတငယ်ချင်း၃ယောက်သွားစားတယ်၃ယောက်လုံးဖြစ်တယ် symptom တူတယ်ဆိုရင်အဲ့ဒီအစားအသောက်ကချက်ချင်း E-coli လိုဟာမျိုး Salmonella လိုဟာမျိုးဒီလို virus တွေ bacteria တွေချက်ချင်းကဒီလိုဖြစ်တယ်ဆိုရင်အဲ့ဒါမျိုးသိပြီးလို့သတင်းကြားလိုက်ပြီဆိုရင်တော့ FDA ကနေပြီးတော့ဒါတွေကို recall ပြန်ခေါ်ပါအန္တရာယ်ရှိတဲ့အစားအသောက်ဖြစ်တယ်လို့သူကသတ်မှတ်ပေးတယ်ဟုတ်ကဲ့အဲ့တော့အခုလိုခြေနေမှာဘလို့အကြံပြုခြင်းလဲဆင်မရအခုကျမတို့ရဲ့ case လေးမှာကြတော့ဒါကြိုတင်ပြီးတော့တတိပေးထားတာလေးရကြတော့ခုန USDA ရဲ့စာထဲမှာဒီပစ္စည်းတွေကအမေရိကန်နိုင်ငံတဝမ်းမှာရှိတဲ့စားသောက်ဆိုင် retail ဆိုင်လေးတွေတော်တော်များများကိုရောက်သွားတယ်ကျမတို့မြန်မာလူမျိုးတွေက United States ကြီး state 50လောက်မှာပြန်ပြီးနေကြတော့ကိုယ့်မြန်မာအစားအသောက်ကလေးကိုလွန်းတာပေါ့လွန်းတော့မှာယူစားသောက်ကြရတယ်လေအဲ့တော့နေရာတော်တော်များများကိုပြန်သွားတဲ့အတွက်အဲ့ဒီမှာရောက်နေတဲ့သူတွေလည်း supermarket ရောက်နေတဲ့ retail market လေးတွေပေါ့နော်တချို့လည်း online လောက်ပဲရောက်ကြမှာပါအဲ့ဒီသူတွေအရင်နဲ့လည်းကိုယ့်စီကဝယ်သွားတဲ့သူတွေကိုပြန်ပို့ပေးလို့ရှိရင်လက်ခံပေးတဲ့ဟာမျိုးအဲဒါမှမဟုတ်ရှင်ကလွတ်ပြဖို့ဆိုတော့မြန်မာလူမျိုးတွေကနှမျောတဲ့ခါကျတော့လွတ်မပြစ်ချင်ကြဘူးလေလောလောဆယ်အန္တရာယ်လည်းမရှိသေးဘူးအန္တရာယ်ရှိတယ်လို့လည်းမတွေ့သေးဘူးဆိုတော့ဘယ်သူမှလွတ်မပြစ်ချင်ဘူးအစားအသောက်ကလေးတွေကဒီတကူတကမြန်မာပြည်ကနေမိုင်းထောင်ပေါင်းတောင်ပေါင်းချီရောက်လာတဲ့အစားအသောက်ကလေးဆိုအယံတန်ဖို့ရှိတယ်လေဟုတ်ကဲ့ဆရာမဒီစားသောက်ကုန်တွေဝယ်ထားပြီးတဲ့သူတွေကိုရောဘယ်လိုအကြံပြုချင်လဲဆရာမအဲ့တော့လွတ်မပြစ်လို့ဒီအစားအသောက်ကလေးတွေစားခြင်းနဲ့ဆိုလို့ရှိရင်တော့တတိပြုပြီးတော့စားပေါ့နော်နည်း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 လေးစားပေါ့အဲဒါမျိုးဆိုရင်တော့အန္တရာယ်ဖြစ်တောင်မှအများကြီးမဖြစ်ဘူးပေါ့စားရင်နဲ့မှတခုခုဖြစ်တယ်ဆိုရင်လည်းတတိပေးအကြောင်းကြားဖို့အတွက်ဒီလိုလေးတော့လုပ်စေခြင်းနဲ့နောက်ပြီးတော့ဒီအစားအသောက်တွေကိုဝယ်တဲ့နေရာကိုပြန်ပို့ဖို့ဆိုတာကြတော့လေလူတွေကတနေ့လုံးတနေ့စားလုံနေကြတာဆိုတော့မအားကြဘူးလေနော်ပြန်ပို့ဖို့ဆိုတော့တိတ်မလွယ်ဘူးထင်တယ်အဲ့တော့လက်ရှိအမေရိကန်နိုင်ငံတဝန်းလက်ထဲကိုဒီစားတောက်တွေရောက်ရှိပြီးသားမြန်မာလူမျိုးတွေအနေနဲ့လည်းဒါစားမယ်ဆိုလို့ရှိရင်တော့စားလို့ရပါတယ်ဒါပေမဲ့တတိလေးနဲ့တော့စားထားပြီးစားကြပါတော့နော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာမ